Die Video liegt da schon paar Uhr da, die sehen du die haben Video liegt noch, dann auch Video liegt noch, dann haben wir den mir da alle mehr die Daumen mal, also die du die haben mal, die Schuhen die ne, die du Daumen lo da, also wir haben die wir Bio Bio da mal probiert, soll er sagen die Bio auch noch. ကျွန်တော်ရွှေဖောင်းတောင်းမယ်ဆိုရင်ဒီဆိုင်းဘုတ်လေးကနေလေးစင်ကြီးရွာမြေလမ်းတိုင်းသွားရပါတော့ကျွန်တော်ရွာလေးကနေမှာတက်လို့ရပါမယ်ဖြစ်ပါတယ်ဒါကျွန်တော်ခုနကမြေလမ်းတိုင်းနင်းလာပြီဆိုလို့ရှိရင်ဒီလိုလမ်းညာဘက်မှာပေါ့နော်ဒီမှာရွှေဖောင်းတို့ဆိုင်းဘုတ်ဆိုတာလေးဒီမှာရှိမြေပေါ့နော်ဒီမုတ်ဦးလေးရှိမြေကျွန်တော်ဒီမုတ်ဦးကနေဝင်သွားမှာဖြစ်ပါတယ်ဒီရွှေဖောင်းတောင်းတခ
ဒါတော့ဒါပရိုတွေကဒီဆောင်ဝဲဖြည့်နေရပါတော့ဒီအတက်ကိုဒါဆောင်ဝဲဖြည့်ရတဲ့ဘောနဲ့ဒါအောင်မအောင်ဆန်းနေကြပါဖြစ်ပါတယ်ဆရာကြီးတက်တာကြည့်လိုက်ကြပါဦးနော်ရလာရလာမရရပ်လိုက်ကောင်းတယ်ကောင်းတယ်ကောင်းတယ် ကျွန်တော်တို့ကပရိုရီမဟုတ်တဲ့အတွက်အခုလိုမျိုးပဲတွန်းတက်ရပါတယ်ခင်ဗျာဒီတွန်းတာမနေ့တွန်းတယ်ခင်ဗျာကျွန်တော်ခုနနေရာလေးမှာစပိန်လေးထားခဲ့ပြီးတော့ဒါတောင်ထိပ်ဒါဖျားဟုတ်သွားဖို့မှာပဲဖြစ်ပါတယ်ရောက်တော့ရောက်ခိုက်တာဖျားကတော့ဖူးရမှာပေါ့နော်ဒီဘက်ကတော့လေကကြောက်လေကလေးဖြစ်သွားပါတယ်ကျွန်တော်ဒီဘက်ကိုကြည့်ရင်တော့ဗျူးကတော့မြင်တဲ့အတိုင်းပဲဗျာဒါ ဗီဒီယိုထဲအောင်ဒီလောက်လာနေဆိုရင်ကျွန်တော်အပြင်မှာသွားလိုက်ရင်ကျွန်တော်ဘယ်လောက်အလာတရာခံစားမယ်ဆိုတာစဉ်းစားလို့ရပါတယ်အောက်မှာကတော့မောနေတဲ့ကိုယ်စွမ်းမယ်ဖြစ်ပါတယ်ဒါကတော့တောင်ပေါ်ရောက်ရင်ဒီလိုမျိုးလေးရိုက်လို့ရပါတယ်ဆိုတော့ပြထားတာပဲဖြစ်ပါတယ် ဒါကျွန်တော်တို့အပေါ်ရောက်ရင်တော့ဒီဖျားကတက်လို့မရဘူးကျွန်တော်ဒီအိမ်ထဲကနေတဆင့်သွားရမှာပဲဖြစ်ပါတယ်ဖင်းဘယ်ကနေတက်လာဟေး ဘယ်ကနေတာဒီဘက်ကပတ်ဟောကျွန်တော်ဝင်ဖျားပေါ်သွားမယ်ဆိုရင်တော့ဒီတဲရီကနေသွားပါလေဒီလိုတယောက်တည်းတယောက်နှစ်ယောက်ဖဲလာမယ်ဆိုရင်တော့ညနေတိုင်းတော့ကျွန်တော်လည်းမပြောပြတော့ဘူးဗျနေထားလေးကတော့ဒီလိုမျိုးလေးဖြစ်ပါတယ်တောက်မယ်ဆိုရင်တော့ဒီဘက်ကနေခုလိုဖြတ်ပြီးတော့သွားရတယ်ပေါ့နော်ရှုခင်းကတော့ရှေ့ပါပဲရှုခင်းလည်းသတိထားသလိုကြားရည်လည်းသတိထားပါလေ တော့မှာတော့ကျွန်တော်တခုပြောချင်တာကတော့စကားပြောလေးနည်းနည်းဆင်ခြင်လို့ပဲပြောစီချင်ပါတယ်အေးကိုလုံးတော့မရအောင်မင်းအဲ့အတူလေးပဲရအောင်တယ်လီဝမ်ဆိုသိရတိုင်းငါမိုးချုပ်တော့အတူလေးပဲပတ်တယ်အေးဗျာနေတက်ဟောပတ်တယ်မလီကြားကြီးကြားရမှာလားဟောဒီဘက်ကဘူးရမှာလားတော့ဗျာဟောအဲ့မန်းလေးမျိုးမလားတသေးလေးဟို ဟိုမှာရန်ငင်းတောင်မှာဟုတ်တယ်မလားတောင်းတောင်းပြီးတော့အောက်မှာအိုးတခင်မတောင်အဲ့မရှိဘူးဘယ်ရအေးဒီအိမ်မှာလေးအဖြူလေးမှာအဲ့ဒါတခင်မတောင်မလေးဒီရလေးဒါကတခင်မတောင်မမဒီရရန်ငင်းတောင်မမလေးဆုံးဆွဲပြဒါကတခင်မတောင်ဟုတ်ဟိုးနော်ကရန်ငင်းတောင်ဒါမှရန်ငင်းတောင်အင်းဟိုမှာမန်းလေးမျိုးဟုတ်ပေါ့ဘာမှမမြင်အောင်ဟာမန်းလေးမျိုးအင်းတမန်တော ညာနေလားအဲ့တက်လားဟောဒီမှာဒီကနေတက်ဖနှချုံမင်းဖျားပေါ်ရ ချေးပါချွတ်လာခဏနော်ကဲဒါကတော့တောင်ထိပ်ကိုရောက်ရင်ကျွန်တော်ဖူးမြော်တွေ့ရမယ်ဒါရွှေဖောင်ဦးဇေဒီပဲဖြစ်ပါတယ်ကျွန်တော်ဒီဇေဒီပပလေးလေးကိုနည်းနည်းလေးပြမယ်ပေါ့နော်ဒါဒီနေ့ခရီးစဉ်ရဲ့ဒါပန်းနိုင်ရော်ဒီထိပါပဲကျွန်တော်တို့ပြင်ဒီကနေပြီးတော့မန်းလေးကိုပြန်มาပဲဖြစ်ပါတယ် ကျွန်တော်ဒီနားမှာကျွန်တော် group photo လေးခဏရိုက်မယ်ပေါ့နော်ဒါရွှေဖောင်မုတ်ဦးနဲ့ကျွန်တော်ပါအောင်ဒါတပုန်လေးခဏရိုက်ပါမယ်ဒီဗီဒီယိုအတွက်စိတ်မကောင်းစရာတော့ကျွန်တော်ဒါဒုတိယအဆင့်မှာကျွန်တော်ဗီဒီယိုကိုကျွန်တော် back နဲ့ရှေ့နဲ့ပေါ့နော်ကျွန်တော်
နေရာမလဲမိတဲ့အတွက်ကျွန်တော်အစင်းဗီဒီယိုလေးကတော့ကျွန်တော်အင်ကြီးပဲရိုက်မိသွားသလိုဖြစ်သွားပါတယ်။အဲ့တော့ကတော့အရင်အင်ကြီးနှမျောသလိုခံစားရပါတယ်။ကျွန်တော်ခုနကဗီဒီယိုလေးကဘာလို့အဲ့လိုမျိုးအလွယ်လွယ်ကျော့ကျော့ဖြစ်သွားလဲဆိုတော့ကျွန်တော်ခုနရှေ့မှာပြောခဲ့တယ်ပဲတောင်ပေါ်မှာဆိုရင်ကျွန်တော်စကားပြောစင်နေမှာကျွန်တော်ဟိုတော့ဆောင်တဲ့တောင်ဆောင်တဲ့ဒီဆိုတာမျိုးရှိရပေါ့နော်။ယုံကြည်ယုံမျိုးချင်းလေကျွန်တော်ကတော့ဒါမျိုးကြီးကျွန်တော်ကြုံဘူးတော့ဒါမျိုးကြီးကျွန်တော်သတိထားတယ်ပေါ့နော်။ကျွန်တော်တောင်ပေါ်မှာလည်းကျွန်တော်ဘာလုံးမိလို့လဲဆိုရင်ကျွန်တော်စိတ်ထဲမှာပေါ့နော်ကျွန်တော်သတိထွေးမိလိုက်တယ်လား။သတိထွေးမိရဆိုတာကကျွန်တော်ကဟိုရုပ်တရက်ပေါ့နော်သတိလက်လွတ်ဖြစ်ပြီးထွေးမိလိုက်တာ။တောင်ပြန်တော့တောင်မှလိုက်ပါဒါမဲ့လေကျွန်တော်ကဟိုမထီမဲ့မြေလုံးတဲ့ပုံစံမျိုးဖြစ်သွားတဲ့ကျွန်တော်အဲ့ဒီတော့ဟိုထွေးမိတော့လည်းကျွန်တော်စိတ်ထဲမှာခံစားမိလိုက်တယ်ပေါ့နော်။ငါတခုခုတော့ဖြစ်တော့မယ်ပေါ့နော်။ဒါမဲ့ကြီးကြီးမားမားဖြစ်ပါစေလို့လူပဲကျွန်တော်မေတ္တာပို့ပြီးတော့ကျွန်တော်ဆူတောင်းပေးလိုက်တယ်ပေါ့နော်။ဒါမဲ့လေဖြစ်တော့ဖြစ်သွားခဲ့တာလို့ပေါ့နော်။ဒါကြောင့်မလို့ကိုယ်နဲ့မရင်းနေတဲ့နေရာရောက်လို့ရှိရင်တော့ကျွန်တော်အဆဆရာသတိထားလို့ပဲကျွန်တော်ပြောစီချင်ပါတယ်။အဲဒါကတော့ကျွန်တော်ရဲ့ဟိုကျွန်တော်ရဲ့ဘယ်လိုပြောမလဲ။ကျွန်တော်ရဲ့တကူတော့အတွေးမြင်ပေါ့နော်။ဘာရပါလဲ။အပြင်မှာတော့မြင်တွေ့ရတဲ့အချိန်ကျွန်တော်တို့ဒါဒီမန်လေးမတဲရမန်လေးမိုးကုတ်ပေါ့နော်အဓိကမိန်လမ်းမကြီးဖြစ်တဲ့ကားတွေကတော့ရှုပ်ပါတယ်အဲ့တော့ဟိုသတိထားပြီးတော့စီးနေကြပါဒီရွှေဖောင်ဘက်ကိုသွားရင်တော့နော်ကျွန်တော်တို့ဒီမဲ့မတော်တဆဒါလမ်းဘေးကိုအောက်ကိုလမ်းအောက်ကိုရောက်သွားပေါ့နော်ဒါကျွန်တော်သတိထားမိလို့ပေါ့နော်ဒါအပြင်မှာကတော့ဒါနာရီတိုင်းကြီးပဲဖြစ်ပါတယ်ဘယ်သူနာရီလဲတော့ကျွန်တော်လည်းမသိပါဘူးအရှိမှာတော့ကျွန်တော်ဒါမန်လေးတောင်ကြီးပဲဖြစ်ပါတယ်မန်လေးတောင်ကြီးနဲ့အတူကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုလှုပ်ဆက်လိုက်ပါတယ်ကျေးဇူးတင်အများကြီးတင်ပါတယ်ခင်ဗျာ